မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်VOA TV မဂ္ဂဇင်းစီစဉ်5ကြိုဆိုပါတယ်ရှင်ယူရီမြန်မာတီဗီသတင်းလွှာပါဝင်ဗီအာရှရုပ်မြင်သံကြားစီစဉ်တွေကိုအေရှာဆက်သတင်းဂျူရီကနေပြီးတော့နေ့စဉ်20လနေ့ပတ်လုံးထုတ်လွှင့်ပေးနေပါတယ်ရှင်ဒါနဲ့ကုသားညွန်ရေဒီနေ့ TV ကျွန်တော်အကျွေးတော်ကိုလည်းအတုံးလုံးနှစ်ရာခိုင်နှုန်းနဲ့ပြစ်ဆက်ဖို့ပြည်သက်နိုင်ငံရဲ့ပြည်ပကုန်သိန်းဝင်ကြီးမစ်နီကိုဘရိတ်ကမြန်မာနိုင်ငံကိုလာရောက်ပြီးတော့သဘောတူလက်မှတ်ရေးထိုးသွားခဲ့ပါတယ်။နောက်ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရှိမန်းဟာပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းမှာပဲဒီပြည်သူ့လွှတ်တော်ရဲ့နိုင်ငံကတာဝန်ကိုအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခေအော
satin, bullshit people. Did the Nipian and the Garden Maro, Rashaga, American Tolay, Winner House, Snowden, go, Colonel, be like the Rene, Dillingama, a bull like Pate Chini, Delumio de Pigger at the part doing 2 yards in the money, and the Garden Gonu Chetrigo, the set people sit in Tower like me. မြန်မာနိုင်ငံကအင်ရှင်အဖြစ်လာမဲ့ဒီဇင်ဘာလမှာကျင်းပမဲ့ရှေ့တောင်အာရှစီဂိမ်းပြိုင်ပွဲအတွက်မြန်မာလက်ရွေးစင်ယူ23အသင်းလဲကျွတင်ပြင်ဆင်မှုတွေလှုပ်ဆောင်နေပါတယ်ဒီဘလုံးလောကမှာအရင်တော့ကဗမာဆိုတာမြန်မာလဲဆိုတာဟာမျိုးပြန်ပြီးတော့ဒီစီဂိမ်းပြိုင်ပွဲမှာမြန်မာလက်ရွေးစင်ယူ23အသင်းကဘလူပွဲထိရောက်နိုင်ဖို့ရည်မှန်းထားတယ်လို့ယူ23အသင်းရဲ့နည်းပြဦးတင်မြောင်ကပြ
thing a bosue be Myanmar thing a tatiania take care of. Lame seeing Pian Boy to Myanmar thing yet being symbol in a patapi, a thin nipiane to some Mimiang ole, Shuza ma preparation. Rainbus United Sapini, Tatayan Rain Lomaro, Bolu Minda, Sharukane, Minami, Tipica, Padukano, Ladan Jodoro, Pritagani, Blue Chuzu Jale. Now, the Asuros Lindyongo, Canada, Suaga, Gonuzan, Su Chimin like the John Bowen, Gabadwama, she had ten shots or Jaduri, Nubina, Shinri, the Interutuari, which is Iowa, she was like. Get a cooper mazono, bigger the dim bedroom, your manic about the one are two jarred the new yin zombie of Yajayan, I say. Come, my dear, the Pidus little Ungra, two out Ushi Mangani, will bigger the Jolai Lako Manga Savido, the Pidons little toy, Naga, Tawango, Shwebian, you like be Pippare. Not a don't sense to cheat them around Pikumiare, Chigan Uri, Pionleha, Yizia Maganare, Pilon to Kube, Pile Medu, British Parliament, Alto Otaga, Piovare. The Manning and up to the Nangango, be Sapu Shinni, that treat the work with Shop Pibido. ကျန်ကျွေးတွေကိုအတိုးနှုံနှိမ့်ရခိုင်နှုံနေနေပြန်ဆက်ဖို့အတွက်သဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။နောက်အီဂျင်နိုင်ငံဟာနိုင်ငံရေးပြပခရိနဲ့ရေဆိုင်နေရတဲ့အချိန်မှာအမေရိကန်ထိတ်တန့်ထက်လွတ်တော်မှအူကိုအီဂျင်နိုင်ငံကိုသွားဖို့အတွက်အမေရိကန်သမ္မတဘရက်အိုဘားမားကစီခိုင်းလိုက်ပါတယ်။ရုရှားနိုင်ငံမှာတော့အမေရိကန်ထောက်လှမ်းရေးဌာနမှာဝန်ထမ်းဟောင်းဖြစ်တဲ့အက်ဒဝတ်စနိုဒန်
ပြောင်စွလွတ်တော်နာရကတာဝန်ကိုအမျိုးသားလွတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်စီကနေတာဝန်လွှဲပြောင်းယူလိုက်ပြီဖြစ်ပါတယ်အခုလိုပြောင်စွလွတ်တော်နာရကတာဝန်လွှဲပြောင်းလုပ်တဲ့အချိန်ဟာလွတ်တော်နှစ်ရမာရောပြောင်စွလွတ်တော်မှာပါဥပဒေပြည့်ရေးလုပ်ငန်းနေအနည်းငယ်တွက်လက်မြန်ဆန်လာနေတဲ့အချိန်ဖြစ်တယ်လို့2018ခုနှစ်အခြေခံဥပဒေကိုပြင်ဆင်ရေးအတွက်လေ့လာရေးကော်မတီတရဖွဲ့စည်းပြီးစတ
ထားတာဖြစ်ပါတယ်ဒေါန်ဆဲစုကြည်တမရအောင်ဖြစ်ခွင့်မရတဲ့အခြေခံဥပဒေအပြောင်းအလဲဟာရည်စရာမကောင်းတာတွေပြည်လုံးတစ်ခုဖြစ်နိုင်မယ်လို့ဗြိတိန်ပါလီမန်အောက်လွှတ်တော်ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဒါအပြင်တိုင်းရင်းသားလူမျိုးစုတွေနဲ့နိုင်ငံရေးအရာတွဲဆုံဆွေးနွေးဖို့နဲ့စစ်မှန်တဲ့နိုင်ငံလုံးဆိုင်ရာညီညာရေးလုပ်ငန်းစဉ်တစ်ချက်ကိုဖော်ဆောင်ဖို့ကိုလည်းအစိုးရ
Bare, Yamanangama, Drindabaja, Yoshi Nere, Britain Parliament, Outlot or Ukta, John Bakuha, August Lati and Irunga, Yangon Tegu, saying to Kamama, Mingum, Pyogeti, into Yamananga, Pubian, Pyongari, Nepatelu, Pyosu, Yavare, a Pyongarigu, a team of you, Juzo Nere, Chain Mabe, Luxan Wood, Janirarigu, Lupule, Taitum, Pyosu, Yavarishim.
ညီမနိုင်ငံကပြင်သစ်နိုင်ငံကိုပေးဆပ်ဖို့ရှိနေတဲ့အကြွေးတွေကတဝက်ဖြစ်တဲ့အမေရိကန်ဒေါ်လာ၅၅၀ကိုလျှော့ပြစ်ပြီးကျန်ဒေါ်လာ၅၅၀ကိုအတိုးနှစ်ရာခိုင်နှုန်းနဲ့၅၅နှစ်အတွင်းအရစ်ကြပြန်ပေးဆပ်သွားဖို့အတွက်ဇူလိုင်လ၃၀ရက်နေ့ကတနင်္ဂနွေကိုယ်စားလှယ်တွေသဘောတူလက်မှတ်ရေးထိုးလိုက်ပါတယ်။ပြင်သစ်ပြည်ပကုန်သွယ်ရေးဝန်ကြီး Miss Nicole Brigham, ညီမနိုင်ငံခရီးစဉ်အတွင်းအင်္ဂါနေ့ကသဘောတူလက်မှတ်ရေးထိုးခဲ့ကြတာပါ။ပြင်သစ်နိုင်ငံပြည်ပကုန်သွယ်ရေးဝန်ကြီးဌာနဝန်ကြီးမစ်နီကိုဘရစ်ဟာအသေးစားနဲ့အလတ်စားပြင်သစ်စီးပွားရေးလုပ်ငန်းရှင်၅၅ဦးပါအဖွဲ့ကိုဦးဆောင်ပြီးဇူလိုင်လ၃၀ရက်နေ့အင်္ဂါနေ့မှာညီမနိုင်ငံကိုရောက်ရှိခဲ့တာပါ။ဒီလိုပြင်သစ်နိုင်ငံကညီမနိုင်ငံကိုဗန်နာရေးထောက်ကူတွေပေးရနေတဲ့တချိန်ထ
ဒီမှာအရေးလှုပ်ရှားသူတွေကတိုက်တွန်းနေကြပါတယ်။တုံးနေကြအချင်းယူဆောက်လုပ်ခဲ့တဲ့မြန်မာနဲ့တရုတ်တဘာဝဓာတ်ငွေပိုက်လိုင်းစီမံကိန်းဟာမြန်မာဘက်ချမ်းမှာပြည်စည်းသွားလို့ဇူလိုင်လ20ရက်နေ့တနင်္ဂနွေနေ့ကရန်ကုန်နဲ့မန္တလေးမြို့မှာမြန်မာနဲ့တရုတ်အစိုးရတာဝန်ရှိသူတွေဦးဆောင်ပြီးရွှေတဘာဝဓာတ်ငွေပိုက်လိုင်းစီမံကိန်းပြည်စည်းခြင်းအခမ်းအနားကျင်းပပြီးတော့တရုတ်နိုင်ငံဘ
Puang Pawine, Yamad you, the Bawa Dangwe Pailaiha, the Nego, the Bawa Dangwe, Kuba be, than the Tonya, Polo Nama Pibare, the we made DC Mangani, Yashi Lari, a Jumia Dune, but the be, Dedagan, Ludu Dwe, Blauti, a Jupu Namale, now, so show Nina Gaya, Harry Poma, Blue Tawin, you Muri, Lubimle, Surane, but the Bido, Shishin Lily Matia, Mulu, Pioso Murile, Shini Varishim. Egypt Nangama, Nanga Yipitipagarine, Yin Saini Ajima, American take down Teludo Man Ugo, Egypt Nangang with Ayahu, Tamara Ubamaga, Pyosu like Delu, Eritudo Man Uga Pyovare, Teludo Mat Lindsey Graham Ne, Republican Teludo Mat John McGainduha, D. Keys in it, but the B, Tola Nitaimu, Keys in Tesego, Pinsin Pirane, Egypt Nangang with Wanai Bushi Delu, Mr. Graham Gap Pyovare, Throne Usloha, Teludon, Lenagain Tapuemia, Yia, Comedy Winnie Pizavare, Egypt Nangama Pipuani, the Pipakaja, American Annie, Egypt Nangangu, Nissan Tapani, CYN, CS, Ayakuni, American Dollar, Ditta the Manga, Billion, Celepi, Kisamale, Megon Tosiari, Pinivare, American Town Ayatana, Winter Home today, Rambi Edward Snowdenu, Russian Nanganga, Colonguin, Billai Pipare, Tuesday, Chinese Moscow New Lizzie, Kiyi to Town Nazungani, Russia Nanganegu, Jada Rini Mat, the Yen Wen Way out Gabi Pibare. At that Tuesday, you were Town Nai Winter Hound Snowdenu, Russia Anabin regard, the Nikolon Grim, you like Dejang, Snowden Yashini, and not only Kuchen Rinaga Piovare. Two good track when you read Sayed with two letter, Te baby, Nai Nenge Jamabe. Lizekani to Trakwa, Lusubare, Snodeha, Yue Lunjon and Niago, Uti Duane, Lushiniga, Piovare, to go to show Mune, Swajet in 9 years, Pianpo, Bibu, American Suyaga, Lulani Yava, Snowdengo, Russia Nanga, Kulo, Colonga, Pulai de Dwe, American, Russia Nanganja, Sasan Yiri, Pobi, Dima, Nine, Nita, Shivashim. Pakistan Nangama, when you do, now what's Sheriff Ne, you need it. Nanga Yimhami, Mamnoon Hussain, Yopia, a sound young, the bomb you wear, Tashima, Pite, Tamara, Nia Dwe, Lodo, a Madriga, the Kenne, Taukan, Richie, like Barry, Mr. Hussainha, Taukan, me, Lia, those and me, Yashi, Elu, Yuka, Wake on Machine, a GK, Fakruddin, Ibrahim, up your barry, to yet Uri, those Shimjaimbe, Niza, Yaduji, Waji Hudin, Amegaro, Connasakona, maybe Yashi Barry, Mr. Hussainha, a tail, long ancient Upsi, down by Pine, Pine, Ocho, Mupi, Kitta, Dowing, you Bubare, Tuha Tamra, Asif, Elizari, Niama, Asato, Septemala, Guyanima, Tamra, Pi, Gentisa, Jinsu, Ma, Piparishim. You Nang and Niado, Myanmar, Sanjay Chola, Apulai, Yaka, Kerry, Edward, do they so movie, Jungia, Blue, Soyagale, Yibo, Jinja, Jedu, Topia, Niavare, who is a dried 38 degrees centigrade of Pinida, Shahai, Numa. A pushing down, do say Umga, this and get down. The bounty are lizard drinks, Shahai Muma, a puzon Zulai Lale, Pitted Lu Anabin Riga Subare. Do you mole with that Tanagaro? But Tamazo, Jane P. A hero, any a Sydney that might be Malu Ai, a nega, Imbimatrajabune, Amy Mabe, Nitaine, Kamale, Lee is in it, Nitainjabu, three Pitaraba. Nanga she binds Jian Pine, Hanjo Muga, Trace and Yumaro, a pudan the double, Trace and Rigo, Yegay Jowny, a theory, Jane Yavale.
မြန်မာနိုင်ငံကအိမ်ရှင်ဖြစ်လာမဲ့ဒီဇင်ဘာလမှာကျင်းပမဲ့၈တောင်အာရှစီဂိမ်းပြိုင်ပွဲမှာမြန်မာလက်ရွေးစင်ယူ၂၃တင်းကဘောလုံးပွဲအထိရောက်နိုင်လိမ့်မယ်လို့ယူ၂၃အသင်းရဲ့နီးပြဦးတင်မြင့်အောင်ကပြောပါတယ်။ယူ၂၃တင်းဟာဒီဇင်ဘာစီဂိမ်းမတိုင်မီအောက်တိုဘာလမှာဗီယက်နမ်၊ဂျပန်၊ကိုရီးယား၊အစရှိတဲ့အာရှနိုင်ငံတွေစီတွားရောက်ပြီးတော့ခြေစမ်းကစားပွဲတွေလေ့ကျင့်မှုတ
VOA wine or that Koyan Anga, Yango Matris or Mimian Tavarishin. Could you mean a Gulu, General VOA Mabango, Chain Baby or Twist or Mimian will be our Jesu Jamari? General Goo Jesu, the Shidon Shaza, Pambergale, Tim Chagi, Lila Velurovo, Tim Jagan Chain to Masaro Masuro. မြန်မာအဒီပြိုင်ပွဲဝင်မဲ့မြန်မာဘောလုံးအတင်းရဲ့ပြင်ဆင်မှုအနေထားကိုသိကြပါတယ်။ 56 အဲ့ဒီဥစ္စာကိုတော့ဒီကိုရဲ့နီးပြားချုပ်ကြီးဖြစ်တဲ့ပတ်ဆောင်မှာနဲ့သူကြီးနိုင်ပြီးတော့သူရဲ့အညွန်ကြားမှုအောက်ကနေပဲကိုသွားပါတယ်။ပထမဆုံးအနေနဲ့ကိုရုပြင်ဆင်တာကတော့ဒီဘက်ချလာမှာ 2023 ပြည်ရီကိုခေါ်သွားပြီးတော့ကိုတောင်းကြီးမှာသွားပြီးတော့ကိုလေ့ကျင့်တယ်ပြီးသွားတဲ့ခါကျတော့ကိုကိုရိုးတွေဒီမှာချစ်ကြီးခြေစမ်းမွေးလေးပွဲလောက်ကစားပါတယ်ကစားပြီးတဲ့ခါကျတော့ရှင်အခုပါသူတို့အခုဆိုရှင်လေးပွဲတွေရတယ်ကစားနေတယ်တို့ကြောင့်လေးပွဲတွေအခုပြန်ပြီးတော့ပေးကစားတာရှိပါတယ်နောက်ပြီးတော့လည်းဒီလိုသွားကစားနေတဲ့အချိန်မှာလည်းကိုတို့အနေနဲ့ဒီနီးပြားတွေအခွင့်အနေနဲ့ဒီပြည်ရီရဲ့
ချင်းပါပါချင်းပြီးတော့ဒီကြားထဲမှာတောက်လျှောက်စီးကိန်းကြီးကိုကျင်းသွားမှာပါကျင်းသွားပြီးဒီကြားထဲမှာဒီဟောင်းစနေမလာ6ရက်နေမှာကိုဟောင်းကွန်လက်ခြေစံပွဲရှိတယ်အော်တိုဗာလာ5ရက်နေမှာဘီနန်တင်းနဲ့ U23 နဲ့ခြေစံပွဲတွေလောက်ဖို့စီစဉ်လာတာရှိပါတယ်အလားတူပဲပြီးခဲ့တဲ့အခါမှာအော်တိုဗာလာ last week ကနေပြီးတော့အော်တိုဗာလာ second week ကနေပြီးတော့ last week တွေကိုတောင်ကိုရီးယားမှာတက်ကြည့်မယ်ပြီးခဲ့လို့ရှိရင် November first week မှာအခုလိုဟိုဂျပန်မှာသွားကြည့်မယ်ဘယ်လိုစီစဉ်လာတာရှိပါတယ်အဲ့ဒီအချိန်မှာတောင်ကိုရီးယားမှာဟိုဂျပန်လို့သွားကြည့်တဲ့အခါမှာတောင်ကိုရီးယားမှာဆိုလို့ရှိရင်ကိုတောင်ကိုရီးယားကနေတင်းနေတဲ့ခြေစံပွဲ၄ပွဲလောက်ကစားပါမယ်ပြီးခဲ့လို့ရှိရင်ဂျပန်မှာဆိုလို့ရှိရင်ဒီခြေစံပွဲ၂ပွဲလောက်ကစားဖို့ရှိပါတယ်အဲ့အော်တိုဗာလာပြီးခဲ့တဲ့အချိန်ပြန်လာတဲ့အခါအနိုဘာလာပြန်လာတဲ့အခါမှာဒီပြိုင်ပွဲမတိုင်ခင်နှစ်လနှစ်ပတ်လောက်ရတယ်အဲ့ဒီအချိန်မှာကိုတို့ဂျပန်နဲ့ဂျပန်ရဲ့ဒီ national team B team လောက်နဲ့ခေါ်ပြီးတော့ခြေစံကစားဖို့ကိုတို့စီစဉ်လာတာရှိပါတယ်ဟုတ်ကဲ့ခုနကကိုတင်မြောင်ပြောရတဲ့ထက်မှာဒီတက်သစ်ဆလူငယ်ကစားသမားတွေကိုလည်းကိုတင်မြောင်တို့စမ်းသပ်ကစားခဲ့တာရှိတယ်လို့ပြောရပါတယ်အဲဒီတက်သစ်ဆလူငယ်ကစားသမားတွေနဲ့ပတ်သက်ပြီးတော့ရောကိုတင်မြောင်ဘယ်လောက်ထိအားရချေနိုင်မှုရှိပါလဲဟိုကျွန်တော်တို့အနေနဲ့ကတော့အခုပေါ့ကျွန်တော်ဒီလေးလာသမားပေါ့နော်ဒီတနေ့နှစ်နှစ်လောက်အတွင်းမှာပေါ့မြန်မာပလေယာတွေကဘလုံးပြင်မှာတလောက်လုံးမနေဘူးဒါမှတခုပဲလို့တာကသူတို့ရှင်နဲ့ကြန့်ခံမှုပေါ့နော် physicality speed တွေကတော့ကျွန်တော်တို့ international level သွားမယ်ဆိုလို့ရှိရင်တော့ဒီပုံနဲ့နေလို့မရပါဘူးဒီထက်ပိုပြီးကျွန်တော်တို့လေ့ကျင့်ရမှာပဲနောက်ပြီးတော့လေဒီဘက်ပိုပြီးတော့ကျွန်တော်တို့တိုးတက်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီထက်ကောင်းတဲ့အသေးအနေနဲ့အများအားခြေစမ်းခွဲကစားနေရမယ်နောက်ပြီးတော့လေဒီထက်ကောင်းတဲ့နည်းစနစ်တွေကိုကျွန်တော်တို့လေ့လာပြီးတော့ကျွန်တော်တို့ဒီကလေးတွေရဲ့ performance speed power တွေတက်လာအောင်ကျွန်တော်တို့အများကြီးလှုပ်ဖို့လိုအပ်ပါသေးတယ်
Okay. ပြီးခဲ့တဲ့ဒီအင်ဒိုနီးရှားအရှေ့တောင်အာရှပွဲပြီးတဲ့နောက်ပိုင်းမြန်မာဒီအရှေ့တောင်အာရှဥစားပြိုင်ပွဲဝင်ပြိုင်မဲ့ဒီ23ဘောလုံးအသင်းရဲ့အနေထားကိုရောဘယ်လိုမြင်မိလဲဟိုဟိုပေါ့ကျွန်တော်တို့နန်နောက်ဆက်တက်တင်မှာပေါ့နော်ဝင်ခိုင်ခဲ့တဲ့ဒီစီးကိန်းပြိုင်ပွဲမှာပေါ့နော်ဆိုလို့ရှိရင်တော့ဟိုအဲ့ဒီအသင်းနဲ့ဆက်လို့ရှိရင်နည်းနည်းအားနည်းတော့တွေ့ရတာပေါ့ဒါပေမဲ့ဘာဒီအားနည်းွားလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအဲ့ဒီတော့ဆိုလို့ရှိရင်ကျွန်တော်တို့ဟိုပေါ့တကယ်ဒေါက်တာမီပလေယာတွေဟိုတော်တော်များများ experience player တွေကတော်တော်များများပါကိုသမားအဆောက်ပေါ့နော်ဟိုအနေငယ်တော့ပဲကွာတာပါဘာကိုကွာလဲဆိုလို့ရှိရင်ဟိုဒီ technique ဘိုင်းဆန်ကလေးတွေမှာကျွန်တော်တို့အခုကလေးတွေမှာတချို့ကလေးတွေမှာနည်းနည်းလေးအားနည်းတာတွေ့ရပါတယ်ဒါပေမဲ့ player တိုင်းလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့2023က2012ခုနှစ်ကပလေယာကကျွန်တော်တို့9ယောက်လောက်ကတော့ top performance player ဖြစ်တယ်ဆိုလို့ရှိရင်အခုဒီခေတ်မှာဆိုရှင်4ယောက်5ယောက်လောက်ကတော့ရှိတာပေါ့ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင်ကျွန်တော်ဂျီလင်းတို့ကျော်ကိုကိုတို့ကျော်စရာဝင်းတို့နောက်ပြီးတော့ဒီနန္ဒလင်းကျော်ချဲတို့ပါဆိုအများကြီးတို့ကဆိုလို့ရှိရင်ဒီအရှိတောင်အောင်ရှာမှာဆိုလို့ရှိရင်တို့ level မီတဲ့ player တွေပေါ့နော်ဆိုတော့ဟို average player ရဲ့ availability ပေါ်မူတည်ပြီးတော့ပြောရဆိုလို့ရှိရင်တော့ level တော့2017ကစီးကင်းတော့တိတ်တော့မမြူဒါပေမဲ့ဒီအခုလက်ရှိအဖွဲ့အစည်းနဲ့ဒီ player ရဲ့ balance နဲ့ပေါ့နော်ထွားမယ်ဆိုလို့ရှိရင်တော့အခုတို့လည်းဒီအရှိတောင်အချ23အတွက်ပြင်နေတဲ့နိုင်ငံတွေရဲ့အသင်းတွေကိုဖွဲ့ရလိုက်ကြည့်တယ်ကြည့်ပြီးတော့30ရှိတဲ့ခါကျတော့အခုတို့ရှင်ပြန်တို့နဲ့ဟိုပေါ့နော်ဟိုအောင်မြင်မှုရဖို့အတွက်ရှင်ပြန်နိုင်မယ်လို့အခုမြင်နေတယ်30မိတယ်ဟုတ်ကဲ့ကျွန်တော်ဟာတတိထားမိတဲ့လောက်ကအခုနီးပြတဲ့ပတ်ဆောင်ဟာလက်ထပ်မှာပေါ့ကစားခဲ့တဲ့ဒီခြေစမ်းပွဲတွေမှာအောင်မြင်မှုမရသေးတာတွေ့ရပါတယ်။အဲ့ဒီပုံမှာရောကိုတမြောက်အနေနဲ့ဘာကြောင့်လို့သုံးသပ်မိပါလဲ။အဓိကပဲသူ့ရဲ့ဟိုပလေယာတွေရဲ့အဲနီးပြတွေ idea ချင်းကမတူကြဘူးပေါ့နော်။ဟုတ်ဆိုရကျွန်တော်တို့သူ့ရဲ့ idea ကတော့ခြေစမ်းပွဲဆိုတာကတော့အတွေ့အကြုံရအောင်ရှာမယ်။နောက်ပြီးသွားလို့ရှိရင်တစ်ဖက်အသင်းရဲ့အားသာချက်အားနာချက်ကိုသိရမယ်။ก็ดูอ่ะตัวอชုံးแหน่งตัวอธิกะไม่ท่าอ๋อสู้ไอ้ไอ้เฉ็ดกะนี้တော့โหตู้มาอ้าในเฉ็ดกะนี้ရှိတာเนาะโหตะคู่โอเพียงပြောมั้ยဆိုလို့ရှင်เนาะดีดูฉีซ้ําป่วยดิฮะโหอ่ะบ่อนัยชုံးยัดละไม่รู้ player เนี่ย play team นี่เนี่ยดีตัวเทคนิคดิฟอร์เมชั่นนี่ตัวตีอ่ะผู้อั่วเป๋ဆိုပြီးတော့ตู้อนิเนี่ยไอ้ลูกต้องตัดตาရှိတော့ဒီနိုင်ငံသင်းသင်းခြေစမ်းပွဲကစားရဆိုအင်တာနေရှင်နယ် A level တွေပါမှာဆိုလို့ရှိရင်တော့ friendly match တော့အနိုင်အတွက်တော့လောက်ကြအောင်ပါနော်ဒီဥစ္စာလေးတော့သူနည်းနည်းလေးတော့ဟိုအာယုံထဲတော့ထဲသေးပါနော်ဟုတ်တိုးတက်မှုအနေနဲ့ရောဘာတွေ့မိလဲဒီပြဇာတ်လက်ထက်မှာတိုးတက်မှုအနေနဲ့တော့ဒီ level စဉ်ဒီ national team မှာပါနော် national team နဲ့အခုနောက်ပိုင်းပြန်ပွဲတွေမှာတော့တိတ်တိတိတတားကြီးရောတိတ်တော့မတွေ့ရဘူးနော်ဒါပေမဲ့ဒီဥစ္စာကလည်းကျွန်တော်ထင်တယ်အချိန်လေးလိုအပ်တယ်လို့ကျွန်တော်မြင်တယ်ကျွန်တော်လည်းဟိုညီပြတယောက်နေနဲ့တော့ဒီနေစနစ်ဌာနနဲ့တုံ့တက်မိတာအချိန်လေးတော့လုံမယ်အဲနောက်တစ်ခုကျတော့ဘာလို့ဆိုတော့ကျွန်တော်သူ့ရဲ့ HP ကိုတွက်ကြည့်တာတော့ကျွန်တော် U22 ကစားတာ22ကစားတော့ U22 Asian မှာလောက်တယ်လောက်တဲ့မတိုင်ခင်မှာသူ2လလောက်မှာသူတောင်ကိုရီးယားမှာသွားလေ့ကျင်တယ်လေ့ကျင်ပြလာတဲ့ခေတ်မှာအဲ့ချိန်မှာဒီကလေးတွေ performance က top performance ဖြစ်နေတယ်ဆိုတော့ဒီဥစ္စာလေးတို့ကြည့်ချင်းအားဖြင့်သူကတော့နည်းနည်း physical ပဲနည်းနည်းဟိုအသားပေးတော့လောက်တဲ့သဘောမျိုးတော့တွေ့ရတယ်ဆိုတော့သူ့အချိန်ပေးလို့ရှိရင်တော့ဖြစ်နိုင်တယ်ဆိုတဲ့အားပြီးတော့ကျွန်တော်သုံးသပ်မိတယ်ဒါပေမဲ့ကျွန်တော်နောက်ဆုံးသုံးသပ်မိတာကတော့ပြည်တွင်းမှာကြီးတဲ့ player တွေအနေနဲ့ player တွေနဲ့ရှိတဲ့ player နဲ့ဒီပြိုင်ပွဲကိုဘယ်လို balance ဖြစ်အောင်သွားမလဲဆိုတာတော့သူ့အနေနဲ့သုံးသပ်ဖို့လိုတာပေါ့နော်နောက်တစ်ခုကလည်းဗားလဲဆိုလို့ရှိရင်တော့အရှိတောင်အချက် level မှာဆိုလို့ရှိရင်သူ့ရဲ့ယူရချက်ကတော့ကောင်းပါတယ်သူများအသင်းနဲ့တာလို့ရှိရင်တော့သူများအသင်းနဲ့ mentality မတားရင်တော့မှ physical 100% သူများ 100% ရှိရသူက150%လောက်ရှိရဒီလိုမျိုးတွေသူတဲ့အကုန်နဲ့အမြဲတမ်းဆွေးတော့ဆွေးနေဖြစ်တယ်ဒါတော့မိပြတဲ့အရာတော့ဒီလိုပဲတွေ့ကြမှာပဲမှန်ပါဟုတ်ခုလာမဲ့ဒီဟောပေါ့စီးကိန်းမှာကစားသမားအသစ်တွေဘယ်လောက်ပါဖို့ရှိပြီးတော့ပြီးခဲ့တဲ့နှစ်ကဒီကစားသမား player အဟောင်းတွေရောဘယ်လောက်လောက်ထိပါလာနိုင်လို့ရှိလဲ2017ခုနှစ်ကစီးကင်းရ player 4ယောက်5ယောက်လောက်ပြန်ပါလာမှာဟုတ်များပါတယ်အဓိကအဖြစ်တော့အခုနောက်ပိုင်းထွက်လာတော့ U22 အခြေခံပြီးတော့သူရွေးချယ်ပြီးတော့ကစားဖို့ရှိပါတယ်နောက်ဒီကြားထဲမှာလည်းသူလိုက်ကြည့်ပြီးတော့ကောင်းတဲ့ player လေးတွေဟို select လုပ်ဖို့ရှိတယ်
ကျေးဇူးတော့ခါကြတော့သူကခေါ်ရောက်30လောက်ကိုစတင်စကန်သွင်းပြီးတော့သူလေ့ကျင့်တယ်အဲ့ဒီမှာလေ့ကျင့်သွားပြီးတော့ဖြည်းဖြည်းသူစစ်ထုတ်သွားပါတော့တကယ်လို့လေအခုဆိုရှင်သူကတ်သူဒီမြန်မာဘောလုံးဖွဲ့ချုပ်ကနေပြီးတော့ကတ်လောက်ကတ်တစ်ခုလောက်ရှိတယ်ပမာမြန်မာတွေကစားမှာအဲ့မှာလေသွားကြည့်ပြီးတော့သူထပ်ကျွေးနေကျွေးမယ်နောက်တစ်ခါကျတော့ကိုယ်နေနဲ့စီးကိန်းပြီးတဲ့နေတစ်ခုထပ်ထားမယ
လောက်သွားဖို့စီစဉ်ထားပါတယ်ဟုတ်ကဲ့ပြီးခဲ့တဲ့တုန်းကကျွန်တော်တို့စီကဒီရှေ့တန်းလူကိုကျော်ကကပြီးခဲ့စီကိမ်းမှာတော်လေးခြေစွမ်းပြခဲ့တယ်ဒါပေမဲ့ဒီကြားထဲမှာသူကဒီစီကမ်းပိုင်းဆိုင်ရာအရေးယူခံခဲ့ရတာလည်းရှိရဲ့ဆိုတော့အခုလာမယ့်နှစ်မှာရောကိုကျော်ကကအနေနဲ့ဒီအသက်မှာပါလာနိုင်ဖို့အလားအလာဘယ်လောက်လောက်ရှိလဲဟိုကျွန်တော်တို့အနေနဲ့ရောသူကတော့ဟိုကျော်ကကဘောလုံးသမားအောင်တယောက်ပါတိုင်းပြည်အတွက်လည်းမရှိမဖြစ်လိုအပ်တဲ့ player တယောက်ဖြစ်တယ်ဆိုတဲ့ခါကျတော့သူ့အနေနဲ့ကတော့သူ့ရဲ့ဟို performance ကောင်းတယ်နောက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ကတော့သူ့ကိုပြန်လဲရွေးဖို့က ready ပါပဲဒါပဲဆိုတော့ဘောလုံးသင်းသင်းသေးမှဆိုလို့ရှိရင်ဟိုအဖြေတစ်ခုထွက်ဖို့အတွက်ကိုအဖြေကောင်းတဲ့အဖြေထွက်ဖို့ကောင်းတဲ့ဘောလုံးသမားလိုပါတယ်ဆိုတဲ့ခါကျတော့ကျောက်ကူကဘောလုံးသမားကိုကျွန်တော်ပြစ်ပယ်ထားလို့မရပါဘူးသူတွေဘောလုံးသမားဆိုတာကလည်းကစားသမားတွေဆိုတာလည်းစိတ်လက်မှန်မရတခါတလေမှားတာရှိတော့သူကတော့ကျတော့ကိုလိုနေနေရတော့ဒီဥစ္စာလေးခွင့်လွှတ်ပြီးတော့အရေးကြီးတဲ့တို့လှုပ်ဖြစ်တဲ့ဘောလုံးမှာတက်နေဆုံးအကောင်းဆုံးဖြစ်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်အခုပြန်ခေါ်ဖို့ ready ပါပဲဟုတ်ကဲ့အခုဒီပြီးခဲ့တဲ့2012ခုနှစ်အင်ဒိုနီးရှားမှာတော့ကျွန်တော်တို့တတိယရခဲ့တယ်အခုဒီချိန်ကကျွန်တော်တို့အင်ရှင်ဖြစ်နေကစားရမယ်ဆိုတော့ဒီပွဲမှာကိုလိုဘလောက်ထိညောင်းမှန်းထားလဲအဲ့လိုပြောလို့ရှိရင်တော့ကိုလိုနေနေရတော့အဲ့လိုစီဟုတ်ပဲစီးကိမ်းမှာတော့မှကိုလိုက final ထိကိုလိုမြန်မှန်းထားတာလေနော်ဒါပဲတတိယပဲရပြီ။နောက်ဒီမှာကိုလိုအေရှင်လုံးလုံးမယ်ဆိုတော့ကိုအနေနဲ့အတက်နိုင်ဆုံးတိမရနှစ်ကတော့အကိုလိုရဖို့တော့ကိုလိုရည်မှန်းထားပါလေ။ဒါပဲရည်မှန်းတဲ့အတိုင်းတန်းလဲအကိုလိုဒီညီပြကြီးရောကိုလိုဖွဲ့ရပါအခုစူးစမ်းပြီးတော့လုံနေပါတယ်။နောက်ပြီးတော့လဲဒီရဖို့အတွက်ကိုလိုအပ်တဲ့ဘောဘာရီဘောအချက်လက်တွေလည်းအခုစူးစောင်းပြီးတော့အကောင်းဆုံးပြင်ဆင်ပြီးတော့ရအောင်လုပ်သွားမှာပါဟုတ်ကဲ့အခုကျွန်တော်တို့ဒီမြန်မာဘောလုံးတင်းဟာဒီ8000အရှာမှာရွှေတစိမ့်နဲ့ဝေးနေကြတာလည်းအတော်လေးကြာသွားခဲ့ပြီအခုတစ်ချိန်ကဒီနှစ်ပေါင်း40လောက်နေပါတော့မှာပထမဆုံးအချိန်ပြန်ပြီးတော့အင်ရှင်ဖြစ်ကျင်းပါတာဆိုတော့ဒီအာသာဝါသနာရှင်တွေတော်တော်များများကလည်းအယံကိုမျောလဲ့နေတယ်အထူးသဖြင့်ဘောလုံးပေါ့ဘောလုံးကိုရွှေပြန်ရကျင်တယ်အနောက်ပတ်သက်ပြီးတော့ကိုတမြအောင်နေနဲ့မြန်မာဘောလုံးပြည်သက်ကိုဘာများပြောချင်ပါလဲကျွန်တော်အနေနဲ့မြန်မာဘောလုံးသင်းပြည်သက်တွေကိုကျွန်တော်တို့တွေနှစ်ပေါင်းဆိုတော့များများပါနော်ဘောလုံးမှာနှိမ့်ချနေအောင်တွေးရပါတယ်ဒါအမှန်လဲဝင်ခံမှာဒါပေမဲ့ဝင်လဲဝင်ခံတယ်နောက်ပြီးတော့ကိုတို့တွေဘောလုံးလောကသားကြီးမှာလည်းဖြစ်ရှိတယ်လို့အကိုတို့ဝင်ခံပါတယ်အဲဒီတကြောင်ပေါ့ဒီအချိန်မှာကိုတို့အတန်းနိုင်ဆုံးကိုအိမ်ကွေးမှာလုံမဲ့အရှိတောင်အရှာပွဲမှာဒီပလေယာတွေကိုအကိုတို့ကအစပလေယာတွေကိုလည်းဒီနံပါတ်1ကတော့တိုင်းပြည်ချစ်စိတ်ပေါ့နော်နံပါတ်2ကတော့ဒီဘောလုံးလောကမှာအရင်တော့ကဗမာဆိုတာများဗာလဲဆိုတာဟာမျိုးပြန်ပြီးတော့ဒီကြွေးကြော်နိုင်အောင်လို့အခုလိုအနေနဲ့အခုလိုလဲဒီဒီပလေယာတွေတိုက်တော်မဲ့ပလေယာတွေအနေနဲ့လည်းဒီမျောလင်းချက်ကိုဒီရွယ်ချက်ကြီးပန်းနိုင်ကိုရောက်အောင်အခုလိုနေနဲ့တိုက်တွန်းပြီးတော့အကောင်းဆုံးစ조사သွားမယ်နော်ဟိုအကောင်းဆုံးစုစည်းရအောင်အောင်မြင်ဆုံးစုစည်းရအောင်ကြိုးစားသွားမယ်လှုပ်ဆောင်သွားမယ်ဆိုတာအခုပြောကြလို့ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့အကိုတို့ဒီမှာရှိတာပေါ့နော်ဒီဘလုံးအသင်းမှာတာဝန်ယူနေတယ်ယူရဲချိန်မှာလည်းဒီပေးသက်ကြီးနေနဲ့ကျန်တဲ့အကြံဉာဏ်တွေပါလေပေးခြင်းနဲ့ဆိုလို့ရှိရင်အကိုရှိအချိန်ကြီးကြောင်းကြပြီးတော့ကျန်ဉာဏ်ကျန်ဖြူပေးနိုင်ပါတယ်ဟုတ်ကဲ့ကိုဒီမြအောင်ကျေးဇူးတင်ပါတယ်ကျန်ခွဲကျေးဇူးတင်ပါတယ်ကဲမနက်ပိုင်းကအခုတော့ဒီအပတ်စဉ်တက်ဆက်နေကြအစီအစဉ်တခုအလှည့်ပေးကြအောင်ပါဗျာ။ကောင်းပါပြီရှင်။အမှုပညာရှင်တွေပါဝင်နိုင်ငံတကာကထင်ပေါ်ကြော်ကြားသူတွေရဲ့သတင်းတူတူထွားထွားတွေကိုပြောပြနေတဲ့တက်တက်အောင်သတင်းလွှာအစီအစဉ်အလှည့်ကြပါပြီရှင်။မအေးတနာကျော်ကအစီအစဉ်တင်ဆက်ထားတာဖြစ်ပါလေရှင်။ဘောလိဝုဒ်ကနာမည်အကျော်ဆုံးမင်းသားရှရုခန်နဲ့မင်းသမီးငယ်တီပီကာဘက်ဒကနိုရောဟာသူတို့ရဲ့ရုပ်ရှင်စကားသစ်ချန်နိုင်းအက်စ်ပရက်စ်ကိုကြော်ညာတဲ့အနေနဲ့ဗြိတိန်နိုင်ငံလန်ဒန်မြို့တော်စင်ကြယ်ပုံရပ်ကွက်တစ်ခုမှာရှိတဲ့ရုပ်ရှင်ရုံးစီကိုရောက်သွားခဲ့ကြပါတယ်။လန်ဒန်အနောက်ချက်ဖယ်လန်မြက်ခွက်ကရုပ်ရှင်ရုံးကိုဘောလိဝုဒ်မင်းသားနဲ့မင်းသမီးရောက်သွားတော့
သူတို့ကိုတွေ့ခြင်းလို့အကြာကြီးလာဆောင်နေကြတဲ့ပရိသတ်ရာနေချီကအော်ဟစ်ပြီးတော့ကြိုးကြဲကြတယ်လို့သူတို့ကလည်းအမှတ်တရအော်တိုလက်မှတ်ထိုးပေးတာတွေတပ်ပုံတွေ့ရိုက်တာတွေဖြစ်သူတို့ရုပ်ရှင်ကားတဲ့ထဲမှာပါတဲ့အကနဲ့ဖြောင်းရေးခဲ့ကြတာပါအားလုံးနဲ့တွေ့ရတာတိတ်ကောင်းပါတယ် အလုံးကနွေးနွေးထွေးထွေးကြိုးကြိုးနေကြလို့ပြောစရာပါလို့မင်းသားရှိရခင်ကရိုက်တာသတင်းဌာနကိုပြောတော်ပါတယ်ပြည်သက်တွေကလည်းသူတို့ချစ်တဲ့နာမည်ကြီးအနုပညာရှင်တွေနဲ့တွေ့ရလို့အရန်ပျော်နေပုံပါပဲလန်ဒန်ကဒီဂျေစမစ်ကဘက်စ်အက်တာအက်ဘာအန်အိုင်လော့ဗ်ဟစ်အိုင်လော့ဗ်ဟစ်ဆိုသူကအတော်ဆုံးမင်းသားပါသူ့ကိုအရန်ချစ်တယ်လို့ပြောသွားခဲ့ပါတယ်သူရဲ့ရုပ်ရှင်ချန်နိုင်းအက်စ်ပရက်
Nitta, chicken moon, and Nina, Kamuri Valla, Sura, the Bobo Dorita, Jaipata, Psipari. At the laser connection with the Mena Shurkangale, Tugora at the laser matime, boy, a lip down in a yin sangiare, Lupio Doraba. To net drape your deals on a minami, typical Paragonigaro, to minami pine, Amimuri, Yalaha, Diminaji, Shurkanza, Amyaji, Pari, Lupio Dorakevari. နောက်ခုနှစ်ခုနှစ်မှာသူ့ရဲ့ပထမဆုံးရုပ်ရှင်အောင်ရှန်တီအောင်ပွဲရွက်ကားကိုရှရော့ခန်နဲ့တွဲပြီးရိုက်ခွင့်ရခဲ့တာမလို့ဒီမင်းသမီးလည်းတာရက်ကောင်းတယ်လို့ပြောရပါမယ်သူရဲ့အခုချန်နိုင်းအက်စ်ပရက်ရုပ်ရှင်ကားကိုဒရိုက်တာရိုဟစ်ရှန်တီကရိုက်ကူးပြီးတော့အဂုလာရှိရနေမှာတော့ကဘာတော်ဝမ်းမှာစတင်ပြသမှာဖြစ်ပါတယ်ရှင်ကနေဒါနိုင်ငံကနာမည်ကျော်အဆိုတော်ဆီလင်းဒီယွန်နဲ့သူ့
ုကျူဘာမျိုးမှာချင်းမြင့်လိုက်ပါတယ်။ပြည်သက်ကနေဒီယန်အဆိုတော်ဆီလင်းဒီယွန်ဟာကနေဒါနိုင်ငံကိုစားပြုထူးချွန်ပြောင်မြောက်တဲ့တန်တမန်ဖြစ်ပါတယ်။သူရဲ့ထူးခြားလာတဲ့အသံနဲ့လူမှုရေးရာလူသားချင်းစာနာမှုဆိုင်ရာကိစ္စရပ်တွေမှာအားကျိုးမှန်တဲ့ပါဝင်မှုသူရဲ့ရည်ရွယ်မှုနဲ့စိတ်အားထက်သန်မှုတို့ကတိတ်ကိုချီးကျူးလိုက်ပါတယ်လို့အုပ်ချုပ်ရေးမှူးရုံးကပြောသွားပါတယ်။ဆီလင်းဒီယွန်နဲ့သူရဲ့ခင်မွန်ရနီအန်ဂလီတို့ဟာဇူလိုင်လအစောပိုင်းတုန်းကပဲကျက်ချင်ဒီအဖွဲ့ကိုဒေါ်လာ3,000,000လှူဒန်းခဲ့ပါတယ်ရှင်။အမေရိကန်ရုပ်ရှင်မင်းသမီးအဆိုတော်ကော့တနီစတိုဒန်ဟာဇူလိုင်လ31ရက်နေ့ကတော့ပတ်ဝန်းကျင်ကိုအနှောင့်အယှက်မဖြစ်စေတဲ့အဝတ်ထည်တွေကိုအားလုံးနဲ့အရင်နည်းဆုံးဖြစ်အောင်လို့မိတ်ဆက်ပေးခဲ့ပါတယ်။ Peter Tracy အခွင့်ရေးကာကွယ်မှုအဖွဲ့ကပြုလုပ်တဲ့တသက်လွတ်ဝတ်အကြောင်းကြော်ညာပွဲအတွက်သူကအရွက်တစ်မျိုးဖြစ်တဲ့ဆလတ်ရွက်နဲ့ချုပ်ထားတဲ့ဘီကနီကိုဝတ်ပြီးတော့ထွက်ပြခဲ့တာဖြစ်ပါတယ်။ဒီဆလတ်ရွက်ဘီကနီနဲ့ဓာတ်ပုံတွေရိုက်ခံပြီးတော့လမ်းမမှာသွာလာနေကြသူတွေအတွက်လည်းတသက်လွတ်ဝတ်အကြောင်းညာပေါမုတ်တွေကိုလိုက်ကျွေးခဲ့ပါတယ်။နွေရာသီမှာဝတ်အကြောင်းတွေကင်စားကြတဲ့အလေးရှိတော့ဒရိတ်ဆန်တွေကိုတနည်းတစ်ဖုံနှင်းပန်းရာရောက်စေတယ်ဆိုတာလူတွေသတိပြုမိစေချင်တာပါ။တသက်လွတ်ဝတ်အကြောင်းကလည်းတကယ့်အသားအကြောင်းထက်တောင်မှပို့ပြီးတော့ကောင်းပါသေးတယ်။အများကြီးလည်းပို့ပြီးတော့ကျမ်းမာရေးနဲ့ညီညွတ်တယ်လို့ကော့နီစတိုဒန်ကပြောပါရယ်။သူက2012ခုနှစ်အသက်16နှစ်အရွယ်မှာအသက်52နှစ်အရွယ်မင်းသားဒေါက်ထက်ချစ်ဆန်ကိုယူလိုက်ပြီးတော့နာမည်ကြီးလာသူဖြစ်ပါရယ်ရှင်။ဒီသတင်းပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV စီစဉ်တွေကိုနေ့စဉ်မနက်9:00နာရီတိုင်းမှာစီစဉ်တစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်တစ်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါလိမ့်ရှင်။ VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။